金老先，这个马哈班尼达，我国石油老板子，马拉布拉米，明拉伊达的马油子保存，这些也够了，当时的工人来，花家走马龙乌拉多，那个的马斯利亚建立，不对下的木板建嘛，拿的马瑞拉建立，第二楼。Thank you.
နာပါဘာဒါနဲ့ဒီလိုလားတံဃာဆက်ရေးဆိုတာကိုမှန်တယ်ကျမ်းစာတောင်းကျမ်းစာကိုပြောရမှာဒီပေါ်တယ်ငံပြလို့ပါလားဘယ်လိုပေါ်ပါလားဒါကနော်ဆရာကြီးကဘုရားသာသနာ့ဆရာဆိုတာကတော့ဘာမင်းဘယ်နည်းမှာဘယ်နည်းမှာမကြတော့အဲ့ဒါကလည်းသူမေးမရတဲ့ကျမ်းတွေကဒီကနေ့ကတော့ဆရာကြီးကလည်းသာသနာ့ကကျွေးလာတယ်လို့ဒီမိုင်းနဲ့ဒီမှာအခုဒီလိုမျိုးကိုသင်ကြားကြနေရတယ်ဒီပြည့်ရဆောင်ဒီကနေ့ကဘောဘုံမှာအဲ့ဒါကဒါကအဲ့ဒီနေ့ကကျွန်တော်ပါလာသင်ကြားတယ်သင်ကြားဖို့မှာပြောမှာလုံးလုံးသိရမှာပုံစံတွေဖြစ်ပါတယ်ဒါကြောင့်သင်ကြားတာရင်ဖြုတ်ပါဖြုတ်မှာပါဆိုပြီးကြတာကတော့မှာကဲလူကျင်လာနေကြတော့ကနေကြီးနဲ့နေကြတော့ငါပြေပြေဆိုရပြင်းပြအောင်ဆက်ပြီးကြတာဒီမင်းရဲ့မှာရှိတယ်အကြောင်းပြောချက်တရားပြတယ်ဒီမှာလည်းဝိဇ္ဇာကြောင့်သင်္ခါရအရုပ်လို့ပြောတာသင်္ခါရအရုပ်လို့ဒီရဲ့ဝိညာဉ်ရောအာရဏဖတ်တော့ဒီမှာဆိုတော့ငါးပါးရတယ်ကွာဒါခန္ဓာရတာနော်ဒီမှာဘုရားကလည်းဒီမှာမင်္ဂလာငါးပါးပြတဲ့ညာဒီမှာမာရဝိသဇ္ဇာရကငါးပါးပြတာသူ့ကိုပြတာအတိတ်ကမှာပြတော့ဆန္ဒနာတော့ဘူးပြတာသစ္စာမှာလည်းဘုရားကလည်းငါးပါးမှာလည်းဝိညာဏခန္ဓာဒုက္ခဝိညာဏဒုက္ခဝိညာဏဒုက္ခဝိညာဏကျွန်တော်ကတော့ဒီကံကမှမဟုတ်ဘူးဒုက္ခဝိညာဉ်ဒုက္ခဝိညာဉ်ဒုက္ခဝိညာဉ်ဆိုတော့ဝိညာဉ်လုံးမှခံတာဆိုတာဒီလိုဒီကောင်းတာလည်းဒီလိုဖြစ်တယ်ဟုတ်အကောင်းတာလည်းဒီမှာရအောင်အလားဆုံးဖြစ်တာလည်းဒီချိန်မှာတည်းဒီကြောင်ဆက်ကြပါဘယ်တော့ဘွာဒီကံကမှတ်ကြတော့ဒီဝိညာဉ်မှာကနေဒီကလာနာတော့ကျင့်မကျင့်လည်းပဲတဏ္ဍာပပကံလိုက်ဒီကံလာတဲ့သတိသံဃာမရတဲ့ဒုက္ခမှန်နေတဲ့ပြေတိုင်းမကြံဟောကျင့်ကျင့်ပါဒါကဖြစ်ဘုရားတော်မျိုးတော့ကနာဝကကံလိုက်ဒီကံသတိသံဃာမရဟောကြသတိသံဃာမရပါနဲ့ဆိုမရကိုယ်ရေမှာဝေဒနာဘုံလို့ခံရတယ်။ခံစားရတယ်တဏှာဥပါဒံကံမလိုက်။မလိုက်တဲ့ဇာတိကမနာမရဘူးဆိုတော့ဘောပဋိစ္စသမုပ္ပါဒ်ကျိုးရေးရပါလေ။ဒီမှာပဋိစ္စသမုပ္ပါဒ်နောက်ပဋိစ္စသမုပ္ပါဒ်ပြတ်။ဟုတ်။မြတ်ကနောက်ပဋိစ္စသမုပ္ပါဒ်ပြတ်။တဏှာဥပါဒံကံကတော့ဇာတိကမနာဖြစ်ဒီလိုကြမ်းမှာတော့ဒါဒီကရမနာရာဝိရကခံရတဲ့ပြန်နဲ့ဒီလိုပြန်တယ်ကျတော့နဘာရမကြီးကိုမှလည်းနဘာရမကြီးပါမက်ကဇမဇနီအပြင်ပြန်ပြန်ကြပါရဲ့ဒါပြန်ကြည့်လို့ဘယ်လိုမှဖြစ်ပြန်တယ်ဆိုတော့မက်ကဇမဇနီအပြင်ဟာသူကြီးပါဒီမှာကြည့်ရတယ်ရှိလို့ရှင်ငါမစမ်းနေတယ်။ဒီမှာလည်းဝေနာလို့ဒီလိုရခုပြည့်ပြီရှင်။ဟုတ်ပါဘူး။ကျေပါ့။အဲ့ဒါကိုဟောပြီးကြတာကြည့်ရမှာ။မကဓမ္မကြည့်ရအကျင့်ဆိုတာက။ဘာဝနာတော့ဘာဝနာရှိတယ်လို့မကဓမ္မကြည့်ရအကျင့်ဆိုတာသာလန်ရှိဖို့ရှင်။ဘာဝနာကိုရဒီမကဓမ္မကြည့်ရအကျင့်ဆိုတာအာရုံကဆုံးမှာဆုံးမှာကံမဲ့တဲ့ဓမ္မတွေရဲ့အကျင့်ကွာဆုံးမှာလေအဲ့ဒီဆုံးမှာလေဆိုတော့ရောမဲ့တဲ့ဓမ္မတွေရဲ့အကျင့်ဒီပြုမဲ့တယ်ရှင်းတယ်ဆိုတော့ဘာလို့များလဲဆုံးဆုံးဓမ္မနဲ့ဓမ္မ
နာမရလို့မပြရချင်းဝဲနေလို့ရှိတယ်ဒီခုပြောတဲ့ဥပဒနာမနဲ့ဝဲနေလို့ရှိတယ်ဒီမှာဥဒ္ဒတာရဏရှိတယ်ဟုတ်ပါဘူးနော်ဟုတ်ဒီကဥဒ္ဒတာရဏရှိတယ်ဥပဒနာဥဒ္ဒတာရဏရှိဘူးလို့ဆိုနေတယ်ဟုတ်နောက်ကြောင်မှာဒီနေ့ဒီတိုင်းမှာသာသနာ့ဘာသာစံကြီးဝဆံကြောင်းတွေတွေ့ဒီလိုဒီညရဘူကိုကနေဒီအင်းနဲ့မမန်းတော်နဲ့ထောက်ပေါ်လို့ကျူးစားဘာလို့ဒီမှာဟုတ်ငါကပြန်လာသေးတယ်ကျန်တော့ပါတယ်ဆိုင်ကြီးဆိုင်ကြီးဘာရင်ကြီးဘာရင်ကြီးဝါရင်ကျူးစားနေတဲ့ပုဂ္ဂိုလ်များကိုရေးပါရလားလို့မင်းနဲ့နတ်စီတယ်ဘာပေါ့ဒါပြန်ကိုရေးနေသည်ငါကပြန်လာသေးတယ်ကျန်တယ်ဟုတ်ပါဘူးကျန်တယ်အဲ့ဒါကဘာလဲမဟုတ်ပါဘူး။ဒါကဘုရားမရမကျင့်ရသေးဘူး။ငေါကရကမရမကျင့်ရသေးဘူး။သူရေးသလားရှိပါလေ။ဘာ။ဘုရား။ကြောက်ပါ။ဘုဂူကျင့်နေရေးကဘလာပဲရှိသေးတယ်။မှန်ပါမှာ။ဒါကဘုရားကရှင်ကြည့်ရဘောငေါကရကမရမရရှင်ကြည့်ရ။ငေါကကြီးရန်ဒီကြည့်ပါလေ။လူလာသရှိလူမင်းကျင်းလူမကြီးကျင်းဗလာရမိုင်းဝဲဆိုရဗလာရမားကဒီနေ့ဗလာရမားဆိုတာကဆိုရပါတယ်ဘာနာဆုံးမဝဲနေလို့မကဗုဏ္ဏစီရကျင်းကျင်းကျင်းလူကျင်းနေတယ်နေတယ်သူကဘာကိုလဲမဟာဆိုရဆိုရကောင်းပြီသာသနာအဲ့ဒါသာသနာညာရှင်နဲ့ပုဂ္ဂိုလ်ကိုသိနေပါလေဒီပြိနာလောနာရီလူဝနာတော့မကြရမရှိရခြင်းမကျင်သေးဘူးဒီချိန်မှာအာမရှိတဲ့ခြင်းကိုသိနေတာနာလောကိုယ်တော်ကိုယ်တော်ဘောပါအာမကိုယ်တော်ပါလေတဲ့ဩငါဒီဒီချိန်မှာဒုက္ခနဲ့ရှိတဲ့တရားသစ္စာမမြင်သေးဘူး။ဒုက္ခနဲ့နာသည်ဘာမှပြန်ပြန်နေတဲ့ဒီကျုပ်။ဘာ။ဉာဏ်ကြံ့တဲ့။ဘာ။ခြင်းနဲ့ကံ။ဘာ။ဝါရ။ဘာ။ဘယ်လိုမှတ်ရ။ခြင်းနဲ့ပိုင်းမှာ။ဘာ။ဒါကဘယ်နည်းဖြင့်ခြင်းကို။ဒီလိုဒီလို။သာနာရှိ။သာနာရှိ။သာနာရှိ။ခြင်းပါရဲ့။ပါဏာဘာလဲ။ပါဏာဘာလို့လဲဆိုတော့မက္ကမတ်ကြီးရဲ့။အဲဒီလိုကပါ။ဒါမှလည်းလူကြံတိုက်ကြနေတာကပါဏာဘာ။ဒါကဒီလိုဒီဒေနာရမစီရတဲ့အမှုလို့။ကဏ္ဍဘာမှာအမေတောင်းနေတယ်ပြင်တာ။ရှိပါ့။ဒီလေဒီလမ်းမလို့ပြောတာ။ဒါကတော့ကဏ္ဍဘာလို့လာတယ်။ဒါကလည်းဒီဒီထိုးရတဲ့အခါကျတော့ဘုရားမြတ်ဝါမက္ကမမသေးတယ်ကျမ်းသင်ရပြောတာကသာသနာ့လို့ဒါနဲ့တော့ဉာဏ်နဲ့ဖြစ်နေတယ်ဒါကြမာသီရဲ့ဖြစ်ဖြစ်တယ်နည်းဖြစ်တယ်ဘုရားကျင့်ကျင့်သံဃာညာသိတယ်ကျမ်းသံဃာညာဘောရစီရမ်းတယ်ဘာလာမယ်လဲဘာလို့ဘာလာမယ်လဲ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 မပါလားမပါဘူးဒီတော့အမနာကြီးရဲ့ကိစ္စကအမနာမပဲဘုရားမြတ်ကြီးကျန်ရစ်ရာကိစ္စကလူမနဲ့လူမသူ့ကိုခေါ်ရမှာမိုက်ကမိုက်ကပင်မရှိရခြင်းမရှိဘူးကွာဆိုတော့ဘယ်လိုမှပြရလိမ့်ရှာမှာအမနာလူမနဲ့လူမဘာကြီးလို့ပါမိုက်ကမိုက်ကပင်မရှိရမှာကျန်မကျန်လို့သနာဝရံကံတာလေပေါ့သနာဝရံကံဆိုတာကတော့ဒီကိုနမောလို့ရှင်လို့ပြတ်တယ်
နံဘောကဆက်လမ်းတဲ့ဥပါဒါနံဘောရောက်ရင်ကံတွေလုံးတွေ့ခြင်းဒါရရဒါရရမနာလို့ပြန်ရဟုတ်ပါအဲဒီမှာဆက်ရတဲ့အချက်မှာသာသနာ့ဝင်ချင်းတော်တော်ဘောရီဝင်ကျင်းရပြီဟောမြေကြီးကပြန်မက္ကဗမာရှိရကျင်းသူကြီးတဲ့ဘုရားအရှင်ရွတ်တဲ့ဘုရားကြီးတာမကျင်းတဲ့ဘုရားဖြင့်ဒီတတ်မှာဟောရွတ်တဲ့ဘုရားဒီပဒံအရှင်ရကျင်းတယ်ဘုရားဗာမီရှိနေတယ်လားမရှိဘူးလားဘုရားဘယ်လိုစဉ်းစားမှာလဲစဉ်းစားမှာဘူးလားဒီလောက်တောက်ခံနေပြီဘာသာပဏိတာသုံးတဲ့ကျုပ်ကလူမနိုင်တယ်မှဒီလိုသူကြတော့ကွာငါပြောတဲ့ကိုမြေကြီးဟောတာလားညာဝန်သူပါပဲကွာဒီပဲချက်သွားလိုက်တယ်ကွာချက်မလို့မကဆက်မကဝန်ကြီးကိုဟောဘယ်လိုကြအဝန်ကြီးကဝိဉ္ဇေလို့မှတ်သားပါဘူးနောက်ကရာမရနော်ဝိဉ္ဇေရောက်ကြတဲ့ကောင်းတာတော့ဖြင့်ဖြစ်နေရှိခဲ့ပြုတိနေပြီဒီပေါ်လက်ရလက်ရတဲ့ပြုနေနေပြီဒီပေါ်လက်ဟောခြင်းသူဒီရဲ့သူဒီဘူဒီပြိရေဘူဒီသူဒီခြင်းဘယ်လိုလဲဒီဒါကြောင့်ကျတော့ကိုတိငါဘာရင်ကောင်းလားလိုက်ရင်းလို့လဲဒါကြောင့်ကျတော့သူတိတယ်ဒါကြောင့်လေးတယ်ဒါကြောင့်ကိုတိတယ်ဒါကြောင့်သူတိနားလဲပြေကလေးကိုတိကိုတိဒါလည်းသူတိကလည်းပဲကောင်းပြေကလေးပြေကလေးဟုတ်လားပြေကလေးပဲကောင်းကိုတိကောင်းကိုတိကလည်းကောင်းသူတိကောင်းဒီလိုလုံးလာပရိသေကလည်းဒုက္ခတွေ။ဘောဓိရုပ်ကံသာပါနေတာလည်းဒုက္ခတွေ။သိသွားတာဒုက္ခတွေ။နောက်ကနေရတာဒုက္ခတွေ။ပရိသေကဒုက္ခတွေ။ဘယ်လိုနေရည်ရည်ကြမ်းမှာလဲ။တာရင်းလေးဒီဘက်ကြီးပြေးသွားမှာ။ဒုက္ခတွေ။ဒုက္ခတွေ။ဘယ်ကံကကျင်းရတယ်ဒါပဲ။သုတိဘုဒ္ဓပရိသေတိဘုဒ္ဓ။ပရိသေတိဘုဒ္ဓ။ဒါပဲရှိ။အော်လူငယ်လူမမဝိညာဉ်ပါလားဆိုတော့ပေါ်ကြဘာလဲလဲသူကဘယ်ကောင်မှလဲပြင်းနေမှာမိဘုံသုံးလို့ပြောမှာလက်ကြီးဘယ်ရှိချက်တယ်မိဘုံဘယ်ရှိချက်တယ်မိဘုံပေါ်ကြအဲ့ဒါကလည်းဘယ်ရှိချက်တယ်ရင်းမိဘုံမနေရတာလားသူကရှင်မောင်ဘုံကြီးကတော့မိဘုံဟမ်ဒါတော့မိဘုံသတိမီဘောဓိမီဗရဏမီမိသုံးနာပုံမှာလက်ပြီးမရဏဝိညာဉ်ရဲ့ရှိတယ်။ဝိညာဉ်မိသုံးပုံမှာလက်ပြီးရဲ့ပုဂ္ဂိုလ်ရဲ့ဒီဘောပါဘုရားဘုရားဘုရားဘာနဲ့ဆိုရဒီဘောပါဒီလိုဒီလိုရှိနေရဲ့ရှိတယ်ရှိတယ်ဒီနေ့ရှိတယ်ဘုရားသာပြန်ပြောချာလုံးလုံးလုံးဝတ်တော်ဝတ်တာလုံးလုံးအဲလုံးသာပြန်သူ့ကြော်ကဘယ်ကနေဒီရက်ကြည့်ပါတဲ့နောက်ကလည်းအရမလေးကရောဒီမှရင်းလို့ကိုယ်လေးကရောကြည့်တယ်ဒီစိတ်ကဖြစ်ချင်တယ်လည်းပါဒီလိုဘုရားဘုရားမောင်ရှောက်ပြေဘုရားဘယ်ဘုံမှာရောက်ပြေဘုရားတော့ဆရာတော်ဒီမျိုးလုံးကိုလောက်လာမှာလုံးပဲတော့လေဘုရားမမြော်ညာနေရောဘယ်လိုလဲဘယ်တော့လုံးနေမှာလဲညာနေပြီဒီကဒီမရှိဘူးအဲဘယ်နာနေလဲဒီလိုဆက်ပြေနေတာအဲ့တော့ကံလာရောရှင်ဖြင့်ဘယ်လိုပြောဘယ်လိုများကြည်ပြန်ရပါမလဲဆိုညာမပေါ်ဘူးပေါ်ပါဗျာညာမကကမကြည်ရချင်းပေါ်ဘူးဘုရားတို့ကလည်းပြောမယ်ကျမ်းဒီကုကကငါလည်းကြည့်
တန်ဖိုးပုဂ္ဂိုလ်ရှင်ကျန်မဟုတ်ဘူးမျိုးကိုပြည့်နေတဲ့ပုဂ္ဂိုလ်ကသူအယူစိတ်ပေါ့တော့ဒီကြီးရတာကိုဖြစ်တယ်နော်အော်ဘုံဘုံကပါမှန်စိတ်ကြီးကလည်းပါတဲ့ဒီမှာမှန်တယ်ရပါတယ်ဘောကြကြတကယ်ဉာဏ်ဉာဏ်ဝိသတ်ရှိတဲ့ပုဂ္ဂိုလ်ကျတော့မြို့ပေါ်ပြင်းတဲ့ပုဂ္ဂိုလ်ဆိုတော့ဘယ်လိုများလူကြီးရဲ့ရှိပါမလို့လို့တွေးလိုက်တဲ့ကျတော့သူ့တို့ကသာသနာ့ကိုယ်ဟောတော့သဘောကျတော့ဘောင်းကြီးကလည်းသာသနာ့နဲ့တွေ့သာသနာ့လို့မလို့ခဲ့ရှိတော့ဒီလိုမျိုးလက်ကြီးမှလည်းစားလုံးကြီးလာရမယ်တွေ့ရတဲ့အဲဒါကမှသိရလို့မလို့တော့ပုဂ္ဂိုလ်မှာဖြင့်ဒီလိုမျိုးဘုရားရှင်ပြောတယ်မျိုးကဘာလို့မသိရဘူးမှန်ပါဘူးမသိရဘူးမသိဘူးတဲ့အဲဒီတော့အများတော့နောက်ဆုံးတွေ့ဘုရားသာပြီးတော့မျိုးမှာပါလားပါလဲနောက်ဆုံးဘုရားသာလို့နောက်ဆုံးတွေ့ဘုရားသာလို့ပါဗရင်ဒီရေကမျိုးမသွားနိုင်တဲ့ဒီကပါပြုတ်ပြုတ်မသိယုံတာကိုယ်ထိတ်ချမှာထားပြီးကလာကိုယ်တော်မျိုးဘုံကလုတ်ဖို့ကိုယ်ကိုယ်သာယုံသူများပါပြုတ်ပြုတ်ကိုယ်ကိုယ်ယုံမှကိုယ်တော့မှာဆိုတာပေါ်လာအဲ့တော့လောကကြီးလုတ်ဆိုတာအာရုံတရားဓမ္မတွေထုံးထုံးစံနဲ့ပြည့်စည်ရဟုတ်ပါဘူး။ရုပ်ပြန်သုံးတာ။သုံးတာတော့ပဲ။ဟုတ်ပါဘူး။ဒီတော့ငါအမှန်ရေးကြည့်တဲ့စကားမှာပါ။ရေးကြည့်ပါလေ။ဘာနဲ့ပဲတဲ့။သုံးတာပဲ။ဟုတ်။ဟုတ်တယ်။ဟုတ်။ဘုရားကဒီမှာတမန်ဆိုင်တယ်လို့သုံးတာတယ်လို့ဟုတ်ပါဘူး။ဒါဆိုတော့ငါမန်းနိုင်တာမလုံးဘူး။ဆိုတဲ့အဲ့ဒီကတော့ပါ။ဟုတ်ပါဘူး။အဲ့တော့ဒီနေ့ရှင်တွေနဲ့စစ်တော့နဲ့ကမ်းပြရမယ်။ဟုတ်ပါဘူး။ဘောပါ။အာနိုင်ကြတယ်နဲ့ကမ်းပြရမယ်။ကမ်းလို့ပါ။မှန်ပါအမ်း။အဲ့ဒါအားလုံးကဒီနေ့ရှင်တွေ။ဟုတ်။ဒီတော့ကမြန်မာမှာခဏနေပါ။မြန်မာကအမျိုးဝင်လက်ရေးနေတာ။ဟုတ်။မျိုးလုံးဝင်လက်ရေးခိုင်းတာ။အဲ့တော့မြန်မာကမလုံးနိုင်ဘူးပေါ့။မြန်မာလုံးတဲ့လူတွေနဲ့လည်းဒီနေ့တဲ့ဘုကွာဆိုတဲ့ဒီမြေ။အင်းမလား။ဒီမှာအလုံးနဲ့ပြတဲ့။အင်း။ဒါကဘယ်လိုလဲကြီး။ဘယ်လိုလဲကြီးတဲ့။မှန်ပါဘူး။ဒါကဘယ်လိုလဲကြီးဖြစ်လာတာမှန်းပတ်နေကြ။ဘယ်လိုလဲ။ဒါကဘယ်လိုလဲကြီးဖြစ်တယ်။ဖြစ်တယ်။ဘယ်လိုလဲ။ကျော်ရရရဲ့တုံးဆွေ။ဟုတ်ပါတော့ပါ။ဘယ်လိုလဲ။ဘုရားကျောင်းကြီးကငန်းကြရမှာနဲ့ကဖြစ်တယ်နော်ယူပြီးမှခေါင်းရဲ့ရောက်ပါလိမ့်မယ်ဆိုတော့တဲ့လေလက်အိုက်လို့ဒုက္ခလို့ဘုရားကျောင်းအနေနဲ့ဘုရားတို့လေဝန်ကတမာကဆိုဘာမှရှိတယ်ဘူးနဲ့ရှိတယ်ယဉ်ကျေးနေရှိတယ်ဟောတမာဟောအဲ့ဒါပြည့်တယ်ဘယ်လိုငမတွေရဲ့ရဲ့ဖြစ်ဘယ်တယ်ဘယ်မှာနေနေနေလုံးပါလို့ရှိရင်ဒီတန်းပေါ်ဟုတ်လားဒီမိတ်တန်းပေါ်လားဟုတ်လားဘယ်တယ်နေလို့ဆိုရင်ဘယ်ဆုံးကုန်လဲလို့ဆိုအောင်ဆရာမဆရာဘယ်လေးစားနေတော့ဘယ်တယ်ဟုတ်လားဘယ်ဆိုကသမာဓိကတော့ဖြင့်သုံးသုံးကသမာဓိသမန္တန်နေနဲ့ကသူတို့ပြောတယ်မြုံနဲ့သူတို့ပြောတာမျိုးအာမကြံဘုံညာအဲ့ဒါရင်ယုံပြီးအားကြံနေလို့ရှိရင်ဆိုတော့ဒုက္ခတက်ရှိပါမရှိဘူးပြောအဲ့ဒါအာရုံနဲ့ဖက်တယ်ရမယ်ဆိုတော့ဆက်ပြီးကြမြမစရိယာအာရုံနဲ့ဖက်လိုက်တယ်တင်ပါဘူးကသမေးချာတယ်ငွေချာတယ်ဒုက္ခလည်းသိဘူးဘာကြမင်းကြရမှုဝေကြရမှုသတိကြရမှုဒီကဒုက္ခသိ
င်းတယ်လို့ပါပါသိလားပေါ်လားပေါ်ပါဗျာမေဃရမေတ္တရာအကျင့်သာသမင်းဆိုင်နဲ့သမင်းလုပ်တာပြုပါသမင်းဆိုင်သမင်းဆိုင်သမင်းဆိုင်ရဲ့ကုသိုလ်ဆောင်ဆောင်တော့သမင်းကြရတာပါဘောပါပါကျန်ရဲလိုပဲသမင်းရှာလို့သမင်းရှာတဲ့ဒုက္ခတွေဟာဘုရားမြတ်ဆုံးဆုတူကမြတ်ဆုံးဘုရားမင်းမင်းရရပါဘုရားသမင်းရဲ့ဒုက္ခတွေကဘုသူကမြတ်ဆုံးလူတွေမှာရှာတယ်သိနေရတယ်အဲဒါမှရှာအိယာဒေဟူတာလို့ဒီလိုမြတ်ဆုံးလူတွေကဘောပါသာဒါကြောင့်ပါရှာရှာရှာမင်းတို့သမာဓိနဲ့ရှာတာဒီကဖြင့်မြတ်ဆုံးလူတွေမလို့ပဲရတယ်မလားဘုရားနာတော်တော်ဘုရားကောင်းပါဘုရားဘာမှမကောင်းလို့ဆိုတာပေါ်လာတော့မိဘဗမာတို့ရဲ့အရှင်ကတော့ဖြင့်ဆိုတော့ဒီကနေ့မြတ်ဆုံးစုပါလို့ဒီလိုမှဘုရားကအနာမကနာကတည်းကဘုရားပါဘုရားအဲ့ဒါအနာမကလည်းသူတို့ကမြတ်ဆုံးမတို့တော့ဘုရားတော်အရှင်သူတို့ဘုရားအားသာအဆင်မဂ္ဂမသီရဲ့ကျင်ပဲဆိုဘောမဂ္ဂမသီရဲ့ကျင်ဟာအမှန်ကောင်းပါလေဘောရကကာမဒုက္ခနဲ့ကညီရောတာကျင်ဘောတာကာမံခံစားရတဲ့ကျင်ငါဟုတ်တာကျင်ဘောရကကာမသီရဲ့ကာမံခံစားရတဲ့ဒါပဲဆိုတာကာမတဲ့ဘောရမဂ္ဂမသီရမှာဘောဘယ်လဲကြောက်ဘုံဘွားလေးဆူတောင်းနေလို့ကာမဋ္ဌာန်းကနေရောကြတယ်လာကာမဋ္ဌာန်းကနေရောနေရောကနေရောကတော့ကံဘုံနဲ့ပတ်သက်ပြီးတော့ကျင့်ကြံပါအဲ့ဒါကိလေသာနေရောကကတော့ဘိုးရဲဒါကတော့မှတ်ချက်အဲ့ဘယ်ဟောတဲ့အကျင့်မှာလဲဘာလို့ကျင့်ဘုံမဆန်ကျင့်တာဘူးလို့အတ္တကြီးကနေရောကမဟုတ်ပါဘူးနာမည်ကျင်းရှင်ပြေဘုံကျက်မှုရှင်ဆိုရည်အဲ့ဒါကအမေရှုရှင်ကျန်လာပြီဟောအဲ့ဒါလည်းကိုယ်ဉာဏ်ရဲ့ကျင်းရဲ့ကျင်းပြလို့အဲ့ဒါလည်းမဂ္ဂပြမရှိရဲ့ကျန်ကိုယ်ကြီးကဟောဆင်းဘာဝရဲ့ကောင်းဝင်ပြီးထူတောင်းပြီးတော့ကိုယ်ဘဝကောင်းရဲ့ရုပ်တရားကာမစုခံကြမျိုးပဲကျန်ဟောဒါလည်းရောရောဘုဘောင်းရဲ့ကျန်ပြည့်စုံခြင်းနဲ့ကျန်လာတယ်ဒီလိုပဲအခုဒါကအဲ့ဒါပဲအဲ့ဒါနဲ့ကိုယ်နဲ့ရေးခေါ်လိုက်နတ်ရဲ့မေးဘယ်လိုလဲမေးကြောက်တာအဲ့ဒါပဲနာသူကလည်းမျိုးမကူကျန်တဲ့ကြီးလာတာငါလည်းကြောက်။ဒါတိုင်းတိုင်းပဲနော်။ဒုစရောကျန်အဆောင်တာနဲ့ရောက်လာတယ်။အလေးရောင်းတယ်။ဘာကြ။ဒီကုံတော့လေဒီကောင်းနေတာနဲ့နော်။ဘာကြ။မိတ်တော်ကြီးကျန်တယ်ကျန်နေတာနဲ့နော်။ဘာကြ။ဘုရားတရားအဲ့ဒါကအရေရမ်းနေတာမကြီးမကြီးပြအရေရမ်းနေတာကျိုးရတဲ့အတွက်အရေရတဲ့ဘုရားတရားဒါနဲ့ဒီမကရမရိယာချင်းဟာပေရန်နေဖြစ်ရကြအရေရမ်းအရေရမ်းဘုံဘောကုရတာဘုရားရမဘုံဘောကုရတာများလားဘုဂုဏ်ရတဲ့ဇာတာကတော့အတ္တကိလေသာယောဂကပြည့်စုံတယ်ဟုတ်လားအဲ့ဒါမျောလာမြေပိုင်းရှောင်ပြေးကြလားငါဒီမကူရလို့ဖြစ်ဒီတိုင်းလေရတယ်အလဲရခဲ့လို့လို့တန်းနေငါရုပ်ကတော့ခေါ်တော့ပေါ်ရပေါ်ပါအဲ့ဒါကြောင့်ခင်ဗျားတို့ငါကဒီမှာရှိရကြတယ်အလဲရမ်းလို့ပါပဲမှန်ပါရှင်းတယ်နော်ခင်ဗျားတို့ငါကဒီမှာရှိရတယ်ကြည့်ရတယ်ဘူးတဲ့အင်းအဲ့ဒါကဥပဒေပေါ်ပေါ်ကဝင်လာပါမလား။ဟုတ်ပါဘူး။ဒါအဲဒီကတော့ဟုတ်တယ်ကတော့ဒါလို့
သံဃာရှင်ကြီးရတယ်ဒီလိုရှိတာလည်းဒီကံတော်မျိုးကိုရှိတယ်မှန်ဒီကံတော်မျိုးကဒုက္ခမြင်တော့တာရှိဘူးဒုက္ခနဲ့ကြာရဥပ္ပတ္တိဘောဒီကံတော်ဆောင်းနေဒုက္ခမြင်တော့တာရှိဒုက္ခနဲ့ဒုက္ခရမှာပါဥပ္ပတ္တိဥပ္ပတ္တိကံဒီကံညမရဘူးတဲ့အဲဘာလို့မှတော့အဲ့ဒါကိုလည်းဒါဆက်ဆော
မပြောပါဘူး။မဟုတ်ရင်လည်းတော့သာဝေဘောကြမှာ။ဘယ်လိုလုပ်ရမလဲ။ဒါတော့ဆက်တာ။မဟုတ်ဘူး။ဘယ်လိုလဲ။ဒါကဆက်ဆက်ကြမှာ။ဘယ်လိုလုပ်ရမလဲ။ဆက်ကြမှာလေ။ဟောမဟုတ်ရတာ။ဒီရှင်တနာရတာ။ဟောသုံးလေ။ဟော။ဒီရှိလို့ရှင်တနာရတာ။ဒီတနာဆက်ဆက်ပါ။ဟော။ဘောဘာလာဘောလူမျိုးရှိလို့ရှိရင်ဝိဒါကဘောသိတာအထောက်ရောက်ပါလားလူမျိုးရှိလို့ရှိရင်ဒင်းဒုက္ခကောင်းလာတာနောင်ဘာလို့လဲအထောက်ရောက်တော့သူရှားဖြစ်ခြင်းလို့ရှိရင်ခင်ဗျားတို့ဝိညာဉ်ချင်းမှလက်ရှိလိုက်တော့ဆန္ဒတော့ပြန်ဟောရောက်ပြီတော့ဝိဒါကအထောက်ရောက်တော့ငါတွေကဒေါနကလာဆိုင်ဆောက်ရောက်ဆန္ဒရှားပြီးတော့ခင်ဗျားတို့ဒီဆက်နေရဲ့ဒါကဘယ်လိုမှလည်းမရဘူး။ဘာကြောင့်လဲဆိုတော့ရောက်ရောက်လေးကိုဟောဂျင်းကြီးကဒါနဲ့ရတယ်။တဏှာကမပေါ်တယ်။မောဝိဇ္ဇာကမပေါ်ဘူး။ဒေါသကမပေါ်ဘူး။ဒါကြောင့်မပေါ်ခြင်းလဲဆိုတော့မလာရင်းနဲ့မပေါ်တာကြောင့်။မာန။ဒါကြောင့်မလာရင်းမပေါ်ဘူး။ဒါကြောင့်သူ့ဆက်ဆက်ခြင်းလို့ရှိရင်ဒီကမှအစားလို့မရဘူး။ဒီဆိုင်ချေဟောတယ်အမြဲမရအောင်ဆုံးပါဟောမရအောင်လုပ်မှာပဲဆိုတော့သူ့ကိုဖြစ်စေတဲ့အကြောင်းဝေဒနာရှိဟောဟောဘောပါဟောတဏှာရောက်တယ်ဟောဒီကဥပဒေဝေဒနာရှိတယ်လို့ရှင်ဘုရားရှောက်တယ်ကြောက်ပါဘာသာနဲ့ရှိတဲ့ဒုက္ခကိုရှိတယ်ဘောပါတော့ဘောပါတော့ကြောက်တယ်ဘောပါရှောက်တယ်ဆံပြရမှာရံဆုံးရောက်သူများရဲ့ဝေဒနာဆုံးမှာပဲပြန်တယ်။ဟောပါလား။ဘောပါရ။ဟောဝေဒနာဆုံးလို့ကြောင့်ရံဆုံးမျိုးပေါ့။ဟော။အဲဝေဒနာရှိတယ်လို့ရှင်းသွားတာမပြော။ကျောင်းပါလား။ကျောင်းပါလား။ဝေဒနာမျိုးပေါ့။အတူကောင်းပြီ။ဟော။ဘောလား။ဟောဝေဒနာမျိုးပေါ့။တော့ဟောပါလား။ဟုတ်တယ်။ဆက်ဆက်လာတယ်ဘယ်ကြောင်နေတော့ပြည်တယ်ကွာစာပြီမောင်ပါတော့ဘာလဲစာမလို့ချက်မောင်မောင်လည်းစာမကျက်ပါဘူးဆန္ဒရဲ့စာမလို့ချက်တယ်ဝိဇ္ဇာရဲ့စာမကျက်ပါချက်ပြီးဒီကောင်းလာရဲ့စာမကျက်ပါချက်ပြီးဆိုရင်ဒီကောင်းကဘောသေလို့နေတော့ပုတ်တိသေလို့ဒီဒုက္ခဆန္ဒတည်းမရှိတော့မောင်ဒီကောင်းလာတဲ့ဒုက္ခဆန္ဒတည်းပဲမရှိတော့ဘူးအဲ့ဒါကြောင့်လို့ဆိုရရင်သူတို့အစားဆုံးပဲ။ဟော။ဘောလား။ဘောလား။ဒါနဲ့သူတို့အစားဆုံးချင်တော့ရှားရတယ်။ဘယ်လိုကရှင်းဖြစ်ဖြစ်မပေါ်မှ။ဟော။လုံးဝမပေါ်မှ။ဟော။ဆိုတော့မပေါ်အောင်ဝိညာဉ်ရှိတယ်သူတို့အစားတက်။ဟော။ကျေးဇူးဝိညာဉ်ရှိတယ်သာသာ။ဝိညာဉ်သုံးပါးငါပေါ်ရမယ်။ဟော။သဘာဝလောကလုံးကိုမြဲရခြင်းအစားချက်တာ။ဟော။ဒီကြောက်ရောက်တာတော့ဘုံမပေးမှာဒုက္ခခံတာပဲရှိတာပါ။ဟုတ်ပါဘူး။ဟုတ်ပါဘူး။ဟုတ်ပါဘူး။ဘာလဲ။ဒုက္ခခံတာပါ။အဲ့ဒါကရှိကြီးရတာဖြစ်တယ်ဆိုတော့ကျုပ်တို့ဒီအစားကိုရှောင်နေတဲ့ပုဂ္ဂိုလ်ကိုဒုက္ခကိုရရင်ဉာဏ်လေးမသိပါဘူး။ဒါနဲ့ဒုက္ခဆုံးတယ်ပါ။ဟုတ်ပါဘူး။အစားချုပ်ရ။ဟုတ်ပါဘူး။အစားမရဘူး။မရဘူး။မင်းကြီး။ဟုတ်ပါဘူး။